ဒီနေ့ကျွန်တော်တို့ဆွေးနွေးတဲ့ဟာကတော့ဆိုစိုက်တီမှာဖြစ်နေတဲ့ဟာတွေပြီးတော့ကျွန်တော်စစ်ခံစားမှုတွေခံနေရတဲ့ဒါတွေကကြွေးကြွေးပါပါပြတဲ့ Okay ကျွန်တော်နာမည်တန်ကျော်ဖြစ်ပါကျွန်တော်ကိုတောင်ဝါကွန်ဆက်ရှင်ရခိုင်ပြည်နယ်စစ်ပြည်မြောက်မှာဝင်ပါတယ်နာမည်တက်ကတော့မပြီးရတဲ့ကျွန်တော်ဒီကောင်တက်ချင်တော့တက်ကတော့ကိုနားရတဲ့ကျွန်တော်တောင်ဝါ 69 မှာဒီကြောင့်ဆင်းပြီးဒီကြာဖြစ်လာကျွန်တော်ကခက်ခဲရတော့ကျွန်တော်တို့အများကြီးပဲပေါ့ဒီခါလေကိုလမ်းပြောင်းတဲ့အထီတောင်လို့ခံစားမှုရှိတယ်ဒီကြာတော့ကိုခံစားမှုကိုကပုံပေါ်ရတဲ့လူမျိုးဆိုတော့လမ်းပြောင်းတဲ့ခံစားမှုမျိုးဆုံးရှုံးတဲ့ခံစားမှုရှိလေအဲ့ဒီဟာနဲ့နှိစက်တဲ့ဒီကမျိုးတွေပြည့်ဖြစ်လာမျိုးဆိုတော့ကိုကပါပါပဲစဉ်းစားလိုက်ဒီကကို emotion ကမဖြစ်နေတယ်လေပေါ့ဆိုတော့ဒီလောကမှာရှိနေတဲ့ချက်ကြီးကြိုင်တဲ့မတူတဲ့ကိုပုံစံကူကို ဖန်တီးဖို့ပဲကြိုးစားရတဲ့ကြော်ဖက်လာခဲ့တာ။အီမိုရှင်းဆိုတော့ကလူသားကလူမှာအဲ့ဒီစိတ်ခံစားမှုတွေရှိနေကြတယ်။ကိုစိတ်ခံစားမှုကိုကိုပစ္စည်းကနေတစ်ဆင့်မြင်သွားရင်ဒါဖြစ်သွားတယ်။ကျွန်တော်စိတ်ထဲမှာကျွန်တော်ခံစားရတဲ့ဟာပြီးတော့ကျွန်တော်လက်ရှိကျွန်တော်ပတ်ဝန်းကျင်မှာဖြစ်ပေါ်တဲ့ဟာတွေပဲဆွဲလာတော့တယ်။ကျွန်တော်မြန်မာလည်းပါပြီးသားဖြစ်သွားနိုင်တာပေါ့။ဘာလို့လဲဆ
ကျွန်တော်ကရီဗာနဲ့မန်ပါဝင်နေတဲ့အလုပ်လုပ်လာတော့အဲ့ဒီထောင်းသားဆိုတော့ကျွန်တော်နိုင်ငံကဘူးလောက်တိတ်မပွင့်သေးတဲ့ကာလပေါ့အဲ့ဒီချိန်မှာကျွန်တော်တို့ပြည်ကားတွေကိုနိုင်ငံကအေးစပို့လုပ်ဖို့အတွက်ကြတော့ရီဗာအရင်အကူအညီပေးတယ်ပြီးတော့ကျွန်တော်တို့လည်းခွင့်လန်းနေအများကြီးပေါ့အဲ့ဒီအတွက်ကျွန်တော်တို့ရီဗာနဲ့အလုပ်လုပ်ရတဲ့အခါမှာတကယ်ဟိုမိသားစုတွေစိတ်ထဲမှာစိတ်နှောင